အားလုံးပဲမင်္ဂလာပါမလီကာဟော်ရာစတိုရီကနေကြိုဆိုလိုက်ပါရယ်ဗီဒီယိုလေးမစခင်မှာ VPN လေးဖွင့်ပေးဖို့အားလုံးကိုတိုက်တွန်းလိုက်ပါရယ်ကလေးစနစ်ယောက်ရှိတဲ့ရေသူမတစ်ချိန်လုံးကပေါ့ပင်လယ်ထဲမှာအရန်ခိုလှပတဲ့နန်တာနာမည်ရှိတဲ့ရေသူမကသူ့ယောက်ျားနဲ့အတူနေပါရယ်နန်တာရဲ့ယောက်ျားပြုမှုကအရန်ခိုကောင်းပါရယ်တစ်ဖက်မှာတော့သူ့ရဲ့ယောက်မကကာဗရီကတော့အရန်ခိုကောက်ချစ်တယ်သူကအယန်းကိုမနာလို့ဖြစ်တယ်။သူ့ကိုစိတ်ညစ်အောင်လုပ်ဖို့အမြဲတမ်းအခွင့်လန်းတွေပဲရှာနေခဲ့တယ်။ပြီးတော့ရက်အနည်းငယ်ကြာမှတော့နန်တာကကိုဝင်ရှိသွားတယ်။နန်တာနဲ့သူ့ယောက်ျားကအယန်းကိုပျော်ကြတယ်။ဒါပေမဲ့တနေ့မှာတော့နန်တာရဲ့အပေါ်မှာကြောက်စရာကောင်းတဲ့မိချောင်းတစ်ကောင်ကတိုက်ခိုက်တယ်။ပြီးတော့အဲ့ချိန်မှာပဲနန်တာရဲ့ယောက်ျားကတည်သွားခဲ့တယ်။ပြီးတော့နန်တာကသူ့ယောက်ျားတည်ဆုံးသွားတာကိုသိသွားတော့သူကအယန်းကိုဝန်းနေပြီးတော့ငိုကြွေးခဲ့တယ်။အဲ့လိုနဲ့ပဲလရီကြာသွားတယ်။နန်တာကသမီးလေးစနစ်ယောက်မွေးသွားတယ်။သမီးတွေကိုမြင်ပြီးတော့ရေသူမကအယန်းကိုပြောခဲ့တယ်။အဲ့ဒါကိုမြင်ပြီးတော့ကာဗရီကဒေါသထွက်နေခဲ့တယ်။အစရေကငါကသူ့ကိုကြည့်မရတာကိုသူကအခုသမီးစနစ်ယောက်တောင်မွေးနေပြီ။ငါသူတို့တွေကိုမခံနိုင်ဘူး။ငါတနည်းနည်းနဲ့ပြင်ဆင်ရမယ်။သူတို့လည်းတည်သွားမယ်။ငါပြစ်လဲမတင်ရအောင်တနေ့မှာတော့နန်တာကသူ့သမီးလေးတွေနဲ့အိတ်နေတဲ့ချိန်မှာကာဗရီကသူ့သမီးလေးစနစ်ယောက်ကိုဖမ်းပြီးတော့ပင်လယ်နားမှာရှိတဲ့တောတစ်ခုမှာဖမ်းပြီးခြိထားလိုက်တယ်။ပြီးတော့တောထဲကတရိတ်ဆန်တွေကသူတို့ကိုတက်ပြီးစားပစ်လိုက်မှာပြီးတော့ဘသူမှလည်းဘာမှမသိတော့ဘူးလေအဲ့ဒါပြီးတော့ကာဗရီကသူ့အိမ်ကိုပြန်သွားလိုက်တယ်။မနေ့ရောက်တာနဲ့ရေသူမလေးတွေဘယ်ရောက်သွားပြီလဲမသိဘူးသူတို့ကိုငါဘယ်မှာသွားရှာရမလဲကာဗရီနေငါသမီးတွေကိုတွေးမိသေးလားမနေ့ညကတော့ပင်လယ်ထဲမှာငါကြောက်စရာကောင်းတဲ့ဆုံးမကိုတွေးလိုက်တယ်ငါထင်တာတော့အဲ့ဆုံးမကနေရဲ့သမီးတွေကိုဖမ်းပြီးယူသွားတာထင်ပါတယ်ဟဲမဟုတ်ဘူးငါခုဘာလုပ်ရမှာလဲအဲ့ဆုံးမကငါသမီးတွေကိုဖမ်းပြီးတော့စားပစ်လိုက်မှာဟုတ်တယ်ဟုတ်တယ်နင်ပြောတာမှန်တယ်နင်သမီးလေးတွေကိုသွားရှာမဟုတ်ရင်အဲ့ဆုံးမကသူတို့ကိုတက်ပြစ်လိုက်မှာအဲ့ချိန်မှာနန်တာကသူ့သမီးလေးတွေကိုရှာဖို့အတွက်ပင်လယ်လေးကိုထွက်သွားပါတော့တယ်ဒီဘက်မှာတော့တောထဲမှာရှိနေတဲ့နန်တာရဲ့သမီးတွေကအချေကြီးအုံငိုနေခဲ့တယ်အဲ့ချိန်မှာပဲဂျက်ကီနာကအောင်လန်းမိန်းမတစ်ယောက်ကသူတို့ကိုမြင်မိသွားတယ်မိုင်းလိုက်တာဒါကရေသူမလေးတွေပဲအခုတော့ဒီရေသူမလေးတွေကိုငါအောင်လန်းနည်းပညာနဲ့ငါစမ်းအားတွေနဲ့မြင့်ဖို့သုံးမယ်အဲ့ဒါပြီးတော့ဂျကီနာအောင်လန်းဆီယာမကရေသူမလေးတွေကိုခေါ်ပြီးတော့သူ့အိမ်ကိုခေါ်သွားပါတယ်။ဒီဘက်မှာတော့ရေသူမလေးရဲ့အမေနန်တာကသူ့သမီးတွေကိုရှာဖို့ဟိုဘက်ဒီဘက်လျှောက်သွားနေခဲ့တယ်။ညနေရောက်တော့ရေသူမလေးကဂျကီနာရဲ့အိမ်နားကိုရောက်လာတယ်။အဲ့ချိန်မှာပဲအိမ်နားကနေကလေးတွေရဲ့ငိုတန်းကိုကြားလိုက်ရပါတော့တယ်။နန်တာကအမြန်လေးပရင်ပေါက်နှမ်းသွားပြီးတော့အထဲကိုချောင်းကြည့်ခဲ့တယ်။အဲ့ချိန်မှာပျော်ရွှင်တဲ့မျက်ရည်တွေဝဲလာတယ်။ဖျားရဲ့ကျေးဇူးအရန်တင်ပါတယ်ငါသမီးတွေပြန်ရပါပြီအဲ့ဒါပြီးတော့နန်တာကဘရင်ပေါင်းကနေအိမ်ထဲဝင်ပြီးသူ့သမီးတွေကိုခေါ်ပြီးတော့အဲ့ကနေထွက်သွားတယ်နန်တာထွက်သွားပြီးရဲ့နောက်မှာတော့ဂျကီနာအောင်လန်းဆီယာမကအိမ်ကိုပြန်ရောက်လာတယ်ဟဲဒါဘာဖြစ်တာလဲရေသူမလေးတွေဘယ်ရောက်သွားပြီလဲဘသူသူတို့ကိုယူသွားလိုက်တာလဲဘာပဲဖြစ်ပါစေငါသူတို့ကိုရအောင်ဖမ်းမှာပါဒီဘက်မှာတော့နန်တာကသူ့သမီးလေးတွေနဲ့အတူပင်လယ်ထဲကိုပြန်လာခဲ့တယ်။ဒါပေမဲ့ရေသူမကာဗရီကအိမ်ထဲကိုပြေးမဝင်ခဲ့ဘူး။မကောင်းတာတွေပြောပြီးတော့သူ့ကိုအဲကနေမောင်းထုတ်ခဲ့တယ်။အဲ့ဒါပြီးတော့နန်တာရေသူမလေးကသူ့သမီးတွေကိုခေါ်ပြီးတော့နောက်တစ်ခါတော့ပြန်ရောက်လာတယ်။အဲ့သစ္စာဖုန်ကြီးကငါနဲ့ငါသမီးတွေကိုအိမ်ကနေမောင်းထုတ်လိုက်တယ်။အခုတော့ငါသမီးလေးတွေကိုခေါ်ပြီးတော့ဘယ်သွားရမှာလဲ။အဲ့ဒါပြီးတော့နန်တာရေသူမလေးကအိမ်အကြီးကြီးတစ်ခုရှိကိုရောက်လာတယ်။ငါဒီအိမ်ထဲကိုသွားပြီးတော့အလုပ်သွားတောင်းတင်တယ်။ဒါမှငါကလေးတွေကိုကျွေးမင်းပြုစုနိုင်မှာ။အဲ့ဒါနဲ့နန်တာကအဲ့အိမ်မှာနေတဲ့မိမတယောက်စီကနေအလုပ်ကိုတောင်းတယ်။ကြည်ငါကအိမ်ပေါ်တယောက်တော့လိုတယ်။ဒါပေမဲ့နှစ်သမီးစနစ်အောင်လုံးကိုငါမလိုချင်ဘူး။ကလေးတွေငိုတဲ့အောင်ငါလုံးဝမကြိုက်ဘူး။ဒါကြောင့်နင့်ကိုအလုံးမခန့်နိုင်ဘူး။အဲ့ဒါပြီးတော့နန်တာရီသူမလေးကသူ့သမီးလေးတွေနဲ့အတူလမ်းပေါ်မှာနေတယ်။နန်တာကသူနဲ့သူ့သမီးလေးတွေစားရဖို့အတွက်လမ်းပေါ်မှာပဲတောင်းစားခဲ့တယ်။တယောက်ယောက်ငါ့ကိုပတ်စံပေးပါ။ငါသမီးလေးတွေအရန်ပိုက်စားနေတယ်။
သူတို့အတွက်နိုးဝေရမယ်ကျေးဇူးပြုပြီးတော့ငါ့ကိုတယောက်ယောက်ပတ်စံပေးကြပါအဲ့ချိန်မှာအဲ့နားမှာသွားနေတဲ့ဝေကလားနာမည်ရှိရဲ့ကောင်မလေးတယောက်ကပြောတယ်နင်ကြိုက်ရင်တော့နင်ငါ့အိမ်မှာအိမ်ပေါ်အလုံးလုံးနိုင်တယ်ဒါပေမဲ့နင့်အစားငါကနင့်သမီးလေးတွေကိုနှုတ်ပေးမယ်ပြီးတော့နင်တို့စားဖို့အတွက်နနက်စာပါပေးမယ်သဘောတူရဲ့ဆိုရင်တော့ပြောပါဟုတ်ပြီဟုတ်ပြီငါနင်ပြောတာအကုန်လုံးကိုလက်ခံပါတယ်ပြီးတော့ဝေကလားကသူနဲ့သူသမီးလေးတွေကိုအိမ်ကိုခေါ်သွားတယ်။နန္ဒာကတိတိချာချာအလုပ်ကိုစလုပ်ပါတော့တယ်။တနေ့မှာတော့နန္ဒာသမီးလေးတွေကိုလူရာထက်ပို့ပြီးနိုးတောက်တာမြင်တော့ဝေမလားကဒေါသအယံထွက်သွားတယ်။ဟဲနစ်သမီးလေးတွေကလည်းနိုးရအများကြီးတောက်ထားတယ်။ငါသူတို့ကိုနိုးရအများကြီးတိုက်ရင်တနေ့မှငါလဲလမ်းပေါ်ရောက်သွားမှာပြီးတော့ငါလဲနစ်လိုမျိုးပဲတောင်းစားရလိမ့်မယ်။ဒါကြောင့်အခုတော့နင်းဒီအိမ်မှာဆက်နေလို့မရတော့ဘူး။ကဲနင်နဲ့သမီးလေးတွေကိုခေါ်ပြီးတော့ဒီအိမ်ကသွားတော့မဟုတ်ဘူးမဟုတ်ဘူးငါတို့အိမ်ကနေမနေထုတ်ပါနဲ့တော်တော်လေးခက်ခက်ကြက်ကြက်ပြီးမှငါနဲ့ငါသမီးလေးတွေကနေဖို့တနေရာရတာနင်ကငါတို့ကိုအိမ်ပေါ်ကမောင်းထွန်းလိုက်ရင်ငါကငါသမီးလေးတွေကိုခေါ်ပြီးဘယ်ဟုတ်သွားရမှာလဲပြီးတော့မိုးရသည်လဲစနေပြီဆိုတော့ငါဘာမှမသိဘူးနင်ကဒီကနေသွားတော့အဲ့ဟာပြီးတော့ဝေမလားကထီတချောင်းကိုယူပြီးတော့နန္ဒာကိုစာရိုက်ပါတော့တယ်။အဲ့ဒါပြီးတော့နန္ဒာကငိုရင်းနဲ့ပဲသူ့ကလေးတွေကိုခေါ်ပြီးတော့လမ်းပေါ်ကိုပြန်သွားတယ်။ပြီးတော့တောင်းစားပါတော့တယ်။နန္ဒာကတိတ်ပြီးတော့လဲပတ်စံမရဘူး။အဲ့ဒါကြောင့်သူ့သမီးလေးတွေကိုလည်းဘိုင်းဝါအောင်မကြွေးပေးနိုင်ပါဘူး။ကြည်ရင်ကြည်ရင်နဲ့ပဲနန္ဒာရဲ့သမီးလေးတွေကနေမကောင်းဖြစ်လာကြတယ်။ပြီးတော့မိုးလဲရွာနေတယ်။နန္ဒာနဲ့နန္ဒာသမီးလေးတွေကအယံကိုအချိန်နေဆိုလာတယ်။ငါသမီးလေးတွေကအယံကိုဖျားသွားတယ်။နန္ဒာကသူ့သမီးလေးတွေကိုခေါ်ပြီးဆရာဝန်စီသွားတယ်။ဒါပေမဲ့အဲ့ဆရာဝန်ကလောဘကြီးတဲ့သူဖြစ်တယ်။ပတ်စံမရှိဘဲသူ့သမီးလေးတွေကိုစေမကူပေးဘူးပြောပြီးညှင်းထုတ်လိုက်တယ်။ဖျားရဲ့ပတ်စံမရှိဘဲဒီကဘာမှာအသက်ရှူရတာခက်လိုက်တာ။အခုတော့ငါသမီးလေးတွေကိုဘယ်လိုစေကူပေးရမှာလဲ။အဲ့ဒါပြီးတော့နန္ဒာကသူ့သမီးလေးရိနာမှာထိုင်ပြီးတော့ငိုနေခဲ့တယ်။အဲ့ချိန်မှာပဲအဲ့နားမှာသွားနေတဲ့ဂျကီနာအောင်လန်းဆရာမကသူတို့ကိုမြင်သွားတယ်။နန္ဒာသမီးတွေကိုနောက်တစ်ခါကြည့်ပြီးတော့ဂျကီနာအောင်လန်းဆရာမကအယံကိုပြတ်သွားခဲ့တယ်။ပြီးတော့အိမ်ကိုခေါ်သွားလိုက်တယ်။ပြီးတော့အိမ်ရောက်တာနဲ့ဂျကီနာကနန္ဒာရဲ့သူမကိုကြိုးနဲ့ကြည့်လိုက်တယ်။ဟဲ့နင်ကငါ့ကိုဘာလို့ဖမ်းလိုက်တာလဲ။နင်ကဘာလို့ကျင်တာလဲ။ငါကနစ်သမီးတွေကိုဆက်တပြီးတော့စွန်းအားတွေအများကြီးကိုလိုချင်နေတာအဲ့ဒါကိုကြားပြီးတော့နန္ဒာကအံ့ဩသွားတယ်မဟုတ်ဘူးမဟုတ်ဘူးတနာပြီးတော့ငါသမီးလေးတွေကိုလွှတ်လိုက်ပါဒီအပြစ်မရှိရဲ့ကလေးတွေကနင့်ကိုဘာလုပ်ထားလို့လဲဒါပေမဲ့ဂျကီနာကအယံကိုယုံပါတယ်အောင်လန်းဆီယာမကအောင်လန်းဆီယာမတယောက်ပဲလေသူကနန္ဒာရဲ့စကားကိုနားမထောင်ခဲ့ဘူးသူကအဲ့ဒါပြီးတော့ဂျကီနာသမီးတွေကိုပကံလုံးအကြီးကြီးထဲမှာထည့်ပြီးတော့အဲ့ပကံလုံးအကြီးကြီးထဲမှာစွမ်းရှိရဲ့အနီရောင်အရေးကိုထည့်လိုက်တယ်။ပြီးတော့ဂျကီနာကအဲ့ပကံရဲ့အောက်မှာမီးရှို့လိုက်တယ်။မီးအရှိန်ကြောင့်နန္ဒာရဲ့သမီးတွေအကုန်လုံးကအကျဲကြီးအောင်ဟိုကြတယ်။ဖျားရဲ့ဒီယုံမတဲ့အောင်လန်းဆီယာမကငါသမီးတွေကိုတက်ပြစ်လိုက်တော့မှတယောက်ယောက်သူ့ကိုကယ်ပါဦး။နင်းအော်ရာကိုနားထောင်ဖို့အတွက်ဒီနားမှာဘသူမှမရှိဘူး။ခဏလေးတွေ့မှပဲနစ်သမီးတွေကိုတက်ပြီးတော့သူတို့အသားတွေကိုစပစ်လိုက်မှာဒါမှငါရဲမှာစွမ်းအားတွေအများကြီးရောက်လာလိမ့်မယ်ဒါပေမဲ့အဲ့နားမှာပဲဘယင်မရေသူမရောက်လာတယ်ရေသူမကိုကြည့်ပြီးတော့ဂျကီနာကအံ့ဩသွားတယ်ဟဲမဟုတ်ဘူးဘလို့ဖြစ်လို့ရုတ်တရက်ဒီရေသူမဘယင်မရောက်လာတာလဲငါကနင့်ကိုဒီမှာပညာပေးဖို့ရောက်လာတာမိမရဲ့နင်ကဘာထင်တာလဲငါနင့်ကိုအပြစ်ပေးမှာဘယင်မရင်သူမကအဲ့နားမှာဒုတ်တစ်ခုလှုပ်ပြီးဂျကီနာကိုရိုက်ခဲ့တယ်။အပြင်းမရှိတဲ့သူတွေကိုနှိပ်ဆက်တယ်။ရုံမာတဲ့မိမခုနင်းတသက်လုံးအစီကံနေနဲ့နေရတော့မယ်။မဟုတ်ဘူးမဟုတ်ဘူးငါ့ကိုလွတ်ပါ။ငါမှားသွားတာပါ။ငါ့ကိုခွင့်လွတ်ပါ။ငါဂရိပေးပါရဲ့။အခုအစပြီးဘဝမှာငါဘာအမှားမှမလုပ်တော့ပါဘူး။ဒါရီအကုန်လုံးကိုနင်ကမကောင်းတာလုပ်တာထက်ကြိုးစည်းစားသင့်တယ်။ဒီလောက်ပြောပြီးတော့ဘယင်မဂျကီနာကိုလောင်အိမ်တစ်ခုထဲပိတ်လိုက်တယ်။ငါသမီးလေးတွေကိုကယ်ပေးရတဲ့အတွက်အရန်ကြီးစုတင်ပါရယ်။ငါနဲ့ကြောင်အကုန်တည်သွားပါပြီ။ကော်ဗရီကိုလည်းငါထောင်ဆယ်နဲ့ချလိုက်ပါပြီ။အခုတော့နင်ကနင့်သမီးလေးတွေနဲ့အတူအေးအေးဆေးဆေးပြန်သွားနေလို့ရပြီ။အ
ဲ့ဒါကိုကြားပြီးတော့နန္ဒာရီသူမကအယံကိုပြောသွားခဲ့တယ်။အဲ့ဒါပြီးတော့သူကသူ့သမီးလေးတွေကိုခေါ်ပြီးတော့သူ့အိမ်ကိုပြန်သွားတယ်။ဒီဘက်မှာတော့အကုန်လုံးပြန်ကောင်းသွားတယ်။အဲ့နေပြီးရဲ့နောက်မှာတော့နန္ဒာရီသူမရဲ့ဘဝမှာဘာစိတ်ဘူးဆရာမရောက်မလာခဲ့ဘူး။သူကသူ့သမီးလေးတွေနဲ့အတူပျော်ပျော်ရွှင်ရွှင်ဆက်ရှင်တန်ပါတော့တယ်။